မလေးရှားဝန်ကြီးချုပ်တဲ့မူဟီဒင်ယာစင်ကအစိုးရအဖွဲ့ဝန်ကြီးတွေစင်းကိုတနင်္လာနေ့ကထုတ်ပြန်ကြေညာခဲ့ပြီးဒုဝန်ကြီးချုပ်ခန့်အပ်မှာမဟုတ်ပဲမလေးလူမျိုးအများစုကြီးစိုးတဲ့အစိုးရအဖွဲ့မှာထိပ်ပိုင်းဝန်ကြီး၄ယောက်ကိုခန့်အပ်သွားမယ်လို့လည်းသူကပြောခဲ့ပါတယ်။ဗန်လုပ်ငန်းရှင်တယောက်ကလည်းဗန်နာယီဝန်ကြီးအဖြစ်အမိတင်သွင်းခဲ့ပြီးအစိုးရအသစ်ကိုလူမှုထောက်ခံမှုရှိကြောင်းတတ်သိပြတဲ့အနေနဲ့အောက်ကရီလိုက်စားမှုကင်းစင်တဲ့အစိုးရအဖြစ်ဖော်ဆောင်သွားမယ်လို့ဂရုတွေပေးအပ်သွားဖို့ရှိပါတယ်။ရိုးရှင်းရှင်းပြောရရင်မလေးရှားပြည်သူတွေအတွက်အကောင်းဆုံးတွေကိုဆောင်ကျင်းပေးမယ်အစိုးရတစ်တည်းကိုဖန်တီးပေးခြင်းပါတယ်ဒီထိပ်တန်းဝန်ကြီးတွေကကျွန်တော်တာဝန်တွေကိုကူညီထမ်းဆောင်သွားမှာဖြစ်ပြီးတော့ကျွန်တော်အဝေးကိုရောက်နေစမှာအစိုးရအဖွဲ့အစည်းအဝေးတွေကိုဦးဆောင်သွားမှာလည်းဖြစ်ပါတယ်မလေးရှားဝန်ကြီးချုပ်ဟောင်းမဟာတီယာမိုဟာမက်ယာဒူးကနှုတ်ထွက်ခဲ့လို့အာနာယညွန်မောင်းပါတီပြိုကွဲပြီးနောက်မှာမူဟီဒင်ဟာပြီးခဲ့တဲ့အပတ်ကဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်